မေမဖုန်းမနောက်ထပ်ခီးချင်းအစ်စ်ကလေးနဲ့ဟဲဒါလေး AI နဲ့မေးပြီမယ်လေးမှာတပုံရပြီသမီးမဲ့လိုက်မလား AI နဲ့မေးကြမလို့ဒါငါတငယ်ချင်းကြောက်လုတ်တဲ့တငယ်ချင်းကတီးပြီးတော့ငါ့ကိုရောင်းပေးတာ ရောင်းတာဟုတ်လားပေါ့မလက်ဆောင်ရရင်ရရပေါ့ ဟဲတကယ်ရောင်းပေးတာဒါကြောက်စစ်ကလေးတွေဆိုတော့မြင်လား ကလုံးဟာလည်းဒီမလေး နင်ဟာကပလတ်စတစ်တွေကြည့်လိုက်လေနင်ပလတ်စတစ်တွေမလို့နင်ဟာကြည့်လိုက်အောင်ညီးနေတာအကုန်လုံးဘယ်ကြောက်မှအဲ့လိုမညီဟောမြင်လားမြပေါက်ကလေးဆိုဟိုနားလေးဒီနားလေးလာလေမလေးဒါတမိုးကြီးတဲ့ဟာဒီမဲ့အော်ဒီလိုလေးပတ်ပြီးတော့လေဖုန်းတွေပါလေခုခက်ကလူပြေမှာကြောက်ရတယ်ဒီလိုလေးနဲ့လူရတယ်သမီးလိုချင်တာမရေ လိုချင်ဝယ်ပေးမယ်ငါတငယ်ချင်းရောင်း အမဝယ်ပေးမှပြောလား ငါတငယ်ချင်းရောင်းတာ နော်ဒီမလေခလုံးလဲဝယ်ချင်တယ်လို့ပဲပြောပါသမီးတို့လိုချင်တယ်မရေ လိုချင်ရင်ဝယ်ငါစီမှာလည်းဝယ်လို့ရတယ် နော်အမဝယ်လို့ရလားမ လည်းပြောလိုက်မယ်ဖန်နေဒီလိုကြောက်ကြိုးလေးလိုချင်ရင်မချမ်းစီမှာဝယ်လို့ရတယ်ကြောက်အစ်စ်ကလေးတွေ ဟလာမကလုံးဝယ်မယ်လေးအစင် ဝယ်ပေးလေဝယ်လေ ဝယ်ချင်တာတော့မရေတကြိုးနှစ်ကြိုးသုံးလေးကြိုးတော့ပေါ့နော်ဒါပေမဲ့လောလောဆယ်မှာပတ်စံမရှိဖြစ်တော့အမဒီကြိုးလေးဖြစ်ပေးဒါမှမဟုတ်လေအမဝယ်ပေးလိုက်ပေါ့မရေမေတ္တာစေတနာထိထားပြီးတော့ ကရုံးမလေခုနစ်ဖုန်းကိုထုတ်လိုက်နော်ဒီကီးချင်းလဲနေလာလူပြီးပြီခုတည်းဟာမမျက်စပြစ်နေပြီ ဒါအမဒီတိတ်ပဲနားမလည်လို့ရလေလိုက်သမီးနဲ့ ကိုပစံနဲ့ကိုပဲသွား ကျူလေးလာရမရေဆွဲလန်းမိပြီ